어, 엄마. 어, 고. 매 삼룰라. 바히네 삼아래. 어. 어. 알러 삼룰 야마라. 어, 야바에. 헐라. 아저 칸에 떠오면. 에, 바뵤래. 어, 뭐 그래. 어, 저는 삼아. 아, 따마 바우 따따로 삼아루. 아, 칸에 떠비 잣도 아씨이므루. 어, 할로 뵤마 고에. 어, 도메 무상이 뜨쿠라 메지루. 메네. 나메 벨루 콜레 운디. 어, 아빠. 어, 아빠래. 아, 아빠. 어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 , 뜨쿠 따 메메 너. 메. 아뷰라. 봐 사인 노래 오 오 소모 사러 올라 오오 레 사래 아뷰 레 사래 뜨쿠 레 사래 아좀 사봐래 오 다음에 오 다음에 네 오 아뷰 쳇다 자러 띠띠 따따 보 따따 카카 보 오 소러 보디 바디 나이 미러 오 쳇다 못 담아 소로 사래 사래 맞다 아뷰 쓰쓰 예미요 너 어, 아뷰 쓰쓰 예미요 아뷰가 예마므로라 씨베로래 이거 바리 쳇 뵈네 오 아뷰 소로시니로 예다 못 차베네러로 타메네오 씨리네베 네베리 에바 에바 너 오 뜨쿠 라우 탓미메 ရှင်ကောင်းမင်းတော်ဒီကအကောင်းမင်းပါပါဟိုဒီပတ်ဝန်းကျင်မှာလေဟိုကြောက်သွင်းနေအများကြီးပိုင်နေတထေးဥဆောင်မိုင်တော့ဟိုတိလားမသိတိလိုက်ပြပေးပါဩဥဆောင်မိုင်လားတိတာပေါ့ဥဆောင်မိုင်ကဟိုအရင်ကတော့ဖက်ကမှာနေဒါပေမဲ့ခုသူတို့အိမ်ဆောက်နေလို့ဒီမော်နဲ့မလမ်းမကမ်းမှာသူတို့နေတယ်ဒါနဲ့ဥဆောင်မိုင်ကဘာတော်လို့လဲရောက်ဖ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 တော်တာဟိုကိုကလေဟိုရန်ကုန်ရွှေမြို့တော်ကြီးမှာပေါ့လုပ်ငန်းတွေအများကြီးကုမ္ပဏီတွေအများကြီးပိုင်နေတထေးတရအရန်ချမ်းသာတာဘုက္ကုမလို့ပြောတာမဟုတ်အရန်ချမ်းသာတာဟုတ်လားအဲအဲ့ဒါကိုကအခုသူ့ကိုဒီဘက်ကမှာရှိတဲ့ကြောက်လုပ်ငန်းတွေကိုခဏပေါ့ခဏအပိုင်ပဲပြောလိုက်ပါတော့ကွာအပိုင်လွှဲပေးလိုက်တာသူ့အတွက်မိုးမိုးပဲဖို့ပေါ့နော်တိန်ထောင်နဲ့တောင်းနဲ့ဆိုသူ့အတွက်မိုးမိုးပဲဖို့ကွာနည်းနည်းပေးထားတာဘာသတိလေးဟောကြည့်တော့ကဲအဲ့လားဒါနဲ့အကွာရန်ကုန်မှာဘာလို့လုပ်တာလဲခေါင်းခေါင်းခေါင်းလုပ်တာလေကောင်မလေးတွေများကြီးများကြီးမသိတော့ကြုံရင်လွတ်လိုက်ဟောအာကိုကလေတော့ဘာပြောမင်းနဲ့ပါဆိုင်ငါကခေါင်းကိုက်လို့ခေါင်းကောင်းလို့ပြောတာဘာဖြစ်ဟိုဒီလိုပါအကူကဘာလုပ်လဲဆိုတော့ကိုကတထေးဆိုတော့ကိုကဘာမှလုပ်စရာမလိုသူများတွေကဝိုင်းလုပ်ကြိုးတုပ်ပြီးဝိုင်းလုပ်တယ်ငြိမ်နေရတော့ဒီမှာဟဲ့ဟေးရဘာပြောရလဲဟာမင်းကိုလို့ကိုလို့ကွာငါလဲငါเจ้าငါပြောနေမင်းနဲ့ပါဆိုင်ဘူးညဒီရအကူစားတော့မလိုက်ညီမသမီးပြင်လိုက်မပြင်နဲ့တော့ပထမတော့စားမလို့စိုင်နှဲကိုခွဲဝင်နေလို့မစားတော့ခွဲကြိုက်ခံမှာဆိုလို့ဩခွေးကခွေးကြိုက်ခံမှာကြောက်နေသီလားခွေးခွေးခွေးချင်းမကြောက်တော့စားမဟမ်ပြောသွားမယ်အပေါက်သွားမယ်နောက်ကြုံရင်လာခဲ့မယ်ဟုတ်ဟုတ်သွားမယ်အောင်နဲ့တောင်းမှပြီးဂုတ်ကြားခွေးဝဲစားလေးဟုတ်ဟုတ်ဩနောက်လာခဲ့အောင်လားအော်မမ်ဒီကြောက်တော့မယ်။ကဲ။ဟောင်းကြီးစားကြည့်မလား။လာပြမယ်။သမင်းထက်ပြောပါဦး။ရှင့်လည်း။သမင်းမှမစားကြင်လား။တစ်ဖက်သူစားကြည့်။